ကြိုဆိုပါတယ်။ယနေ့မှာကျွန်ုပ်တို့သည် Walmart တွင်ဘီများကိုပေးချေခြင်းနှင့်ငွေစာအုပ်ကိုရယူခြင်းကိုပြသပါမည်။ဒီမှာသင်သည်ဝန်ဆောင်မှုများကိုဖျော်ဖြေရန်မီနူဘုတ်ကိုတွေ့ရပါမည်။ဘီပေးချေခြင်းဖြင့်စတင်ကြပါစို့အထက်ပါဝန်ထမ်းများသည်သင်ကိုလမ်းညွှန်ပေးမည်သင်သည်ဘီများကိုပေးချေဖို့ငွေသားနှင့်ကက်နှစ်ခုလုံးကိုအသုံးပြုနိုင်သည်ယခုငွေစာအုပ်အတွက်တင်သည်ဝန်ထမ်းများကိုငွေစာအုပ်အတွက်တင်လိုအပ်သောငွေပမာဏကိုပြောပြပါတင်သည်တင်းငယ်သောအလုပ်လုပ်ငွေကိုချေခံရမည်$သာဖြစ်သည်တင်ဤပေးချေမှုပြီးနောက်သူတို့သည်တင်ကိုငွေစာအုပ်ဖြင့်ပေးမည်ငွေစာအုပ်၏အောက်ခြေမှတင်ဤလက်မှတ်ကိုဖျက်ထုတ်ရန်မေးလျော့မနေပါနှင့်တင်သည်ပေးချေဖို့ပြင်ဆင်မထားသေးသောအထိတင်ဤငွေစာအုပ်ကိုလုံခြုံသောနေရာတွင်တင်စီပါဒါပေမဲ့အဆင်ပြေပါတယ်လွယ်ကူလုံခြုံပြီးအဆင်ပြေသည်